ຈັງກົມຍຸດແດນຕຽມຫມູ່ເພິ່ນເລຖາແດ່ອະເວບີກາເກດດີນະຈင်းຈောໄປສຸມູດີກໍຜິດປໍຊິນໄນແດ່ລ້ານມານີຊີຊີຊາຍນີແດ່ຕາວັນຊີຊູດີກໍຄໍຢູ່ຕຣີເປມູດີປິລົກຕາມແລະມັດແນ່ຈິນນີແດ່ຕັກຂ້ອຍຂ້ອຍຫມູ່ຈົງວ່າຕີຢາບາແດ່ ອະເວບີກາເກດດີກໍຕຽມວັນຕັດຫມັດຖາແດ່ນີຍາດີມາດາຜ່ນແລະຄວ້ຍປິວຖາໄປແມ່ອະຄຸນິດຕວင်ຈັງກົມຍຸດແດນຊີລ້ານມາຈົ່ງມາອະເວບີກາເກດດີຜ່ນແລະປິລົກສ່ອງໄດ້ຫມູ່ດີຈາກຈင်းຈောໄປສຸມູປູຫມູ່ຜິດປໍຊິດະລູ လမ်းမရီအနီရှိစီဆိုင်နေဖွင့်လက်ထားမှုတွေကြောင့်ရင်ကျောပိတ်ဆို့မှုတွေဖြစ်ပွားနေပါတယ်အမှတ်နဲ့ရင်းနေရတပ်ဖွဲ့ဝင်မှုဒုတိယရဲမှုကြီးလင်ထွက်ကအဝေးပြေးကားဂိတ်တွေကိုရန်ကုန်မြို့အတွင်းမှာဖွင့်လက်ခွင့်မပြုထားဘဲအောင်မင်္ဂလာလို့အဝေးပြေးကားဂိတ်တွေမှာသာဖွင့်လက်ခွင့်ပြုထားပေမဲ့အခုခါရန်ကုန်မြို့တွင်းမှာအဝေးပြေးကားဂိတ်တွေရှိလာကခီးတဲ့တင်ရင်းနေရထားမှုရှိလာတယ်လို့ဆိ
ကျွန်တော်တို့ရဲ့အစည်းအဝေးကိုကြားမှုရရှိနေတဲ့အပြင်တာဝန်ရှိသူတွေအနေနဲ့လည်းမြို့နယ်တွေကအုပ်ချုပ်ရေးတာဝန်ရှိသူတွေမထတာကတာဝန်ရှိသူတွေနဲ့အစည်းအဝေးပြုလုပ်ပြီးသတိပေးမှုတွေပြုလုပ်သွားမယ်လို့သိရပါတယ်။ဆိုပါသတိပေးမှုကိုလိုက်နာမှုမရှိပါကအရေးယူမှုတွေကိုပါဆက်လက်ပြုလုပ်သွားမယ်လို့အမှတ်နဲ့ရှင်းနေရတဲ့တပ်ဖွဲ့ဝင်မှုဒုတိယရဲမှုကြီးလင်းထွက်ကဆိုပါတယ်။ ကျောင်းမြို့တွင်တရားမဝင်ဝေပြေကားကပြုလုပ်နေမှုတွေကိုတာဝန်မြို့နယ်မရမ်းကုန်းမြို့နယ်တို့မှာဖွင့်လှစ်လုပ်ကိုင်နေကြပြီးအဲ့လိုပြုလုပ်နေသူတွေကိုစီပင်သားရဥပဒေရေမရရဥပဒေတို့နဲ့အရေးယူသွားမယ်လို့သိရပါတယ်။